အခုတော့ကျွန်တော်တို့သိရတာပဲမြမတံမတော်မှာတကယ်တမ်းပြောရင်လက်တွေအပြင်လက်ဖူးတွေဒူးတွေတွေ့တဲ့ခါမှာမြမတံမတော်ကြီးကအကြီးချင်းမရှိဘူး။အာကြီးချင်းမှာကြီးချင်းလူကျွန်တော်တို့ကတော့ကျွန်တော်တို့ကတော့မြမတံမတော်ကြီးကဘုရားမူကြီးမင်းအောင်လိုင်ကဘုရားမူကြီးမင်းအောင်လိုင်ကဘုရားမူကြီးမင်းအောင်လိုင်ကတကယ်တမ်းပြောရင်ဒီကြီးပြူပါမဟာပြူပါတွေကဘာမဟာပြူပါမှလည်းမရှိဘူး။ဘာကြီးပြူပါမှလည်းမရှိဘူး။စောက်နေနေကြီးနေကြတာ။အဲ့ဒီကြီးနေကြတာတကယ်တမ်းပြောတော့ဒီလူကြီးကလကားလူကြီးပဲတကယ်ပြော။ကျွန်တော်ကတော့တော့လကားလူကြီးတွေရ။လကားလူပဲဒီလူ။အမှန်တော်မဖြစ်တယ်ဘူး။ဟာသူမသူ့ရဲ့ညံပြင်းမှုကညံပြင်းမှုပဲ33ဖို့ရှိနေပြီ။33ဖို့ရှိနေပြီ။ဒီလူလူကဒုနေကြီးတုတ်ပြနေကြတာလေ။ Hello အားလုံးမင်္ဂလာပါ။ဆုံးစံတယ်ကျွန်တော်ကတော့ဒေးဗစ်ပါကဲဟုတ်တယ်ကျွန်တော်ဒီနေ့မနေ့ကတော့စစ်ခွေးတွေမုံအပွဲသတင်းရတော့ကျွန်တော်ကဗီဒီယိုဖိုင်မနေ့ညတွေအကြိုးပြီးတော့ရိုက်ရတဲ့အတွက်ကြောင့်ခစ်သစ်ကလည်းဒီစစ်ခွေးတွေမုံအပွဲသတင်းကိုကြီးညာတဲ့ချိန်နဲ့လည်းနောက်ကျသွားတဲ့အတွက်ကြောင့်ကျွန်တော်ကတော့ပြန်ပြီးတော့ဖတ်မပြတော့ဆိုတော့ကကိုမောင်တို့မှတွေမှန်းကြည့်လို့ရတာဗောနော်ကျွန်တော်တို့အားလုံးသိတဲ့အတိုင်းပဲနေ့တူတော့စစ်ခွေးတွေမုံအပွဲသတင်းရတော့အကျောင်း90အထက်မှာရှိတယ်ဆိုတော့ကျွန်တော်ဒီနေ့နောက်မှာဗီဒီယိုဖိုင်လေးမလာခင်သတင်းကောင်းလေးနှစ်ပုဒ်ကိုအရင်ဆုံးပြောပြစီရရှိတယ်ဆိုတော့သတင်းကောင်းလေးရတော့ကျွန်တော်တို့ဒီဇင်ဘာလ21ရက်နေ့ဟာရှော့ဒိုက်တုံ6လုံးနဲ့မန္တလေးနန်းရွင်းတွေကိုပြစ်တဲ့အချိန်မှာကျွန်တော်တို့ဘက်ကအဖွဲ့တွေထုတ်ပြန်ထားပါတယ်။ထိခိုက်သေးဆုံးမှုရှိနိုင်တယ်ဆိုတာကိုဟိုဘက်ရက်ကဘောမအောက်တန်းစားနာလပင်းလုံးတွေကဖိပိတ်ပြီးတော့ညင်းတော့လဲဒီနေ့ကတော့ဘူးဘော်သလိုပေါ်လာတော့မှာနော်အဲ့တော့ရှော့ဒိုက်တုံများကလည်းအလဲပိုင်းတိုင်းစစ်တပ်နာချုပ်တိုင်းမွေးအဆောင်တို့ထိမှန်ပေါက်ပွဲခဲ့မှုကြောင်းနဲ့အာနာသိန်းစစ်ကောင်စီဘက်မှရာတို့ကြီးတူဦးသေဆုံးခဲ့ရာအဆိုပါသေဆုံးသူမှာအလဲပိုင်းတိုင်းစစ်တပ်နာချုပ်မှာတိုင်းမွေးဘုံမူးချုပ်ကြီးခိုင်းဇနီးဖြစ်ချောင်းဘုံမှုချုပ်ကြီးခိုင်းဇနီးဖြစ်သူတွေနဲ့ငကူမူလာတဲ့သူ့မှာနှလုံးရောဂါအခံရှိတယ်။ရှော့ဒိုက်တုံကြားရောက်တဲ့အတန်နဲ့ပေါက်ကွဲမှုများကြောင့်လည်းဟာအတက်ရရှိပြီးတော့တိတ်ဆုံးခဲ့ခြင်းဖြစ်ကြောင်းသိရပါတယ်။အဲ့တော့တက်တွင်းသတင်းတွေအရဆိုရင်တော့ဒီနာယေဦးတော်မှာလူသိမခံမနဲ့အတုပောက်တိုးသိပ်လုပ်တယ်တဲ့သတင်းစာတွေမှာတော့ဝမ်းနဲ့ကြေကွဲကြောင်းထက်ခွင့်မရဘူးဆိုတော့မင်းတို့အဖြစ်ကလေတော်တော်လေးကငါတို့မှလေလူဖိရကြုံမနှက်တဲ့အကောင်လေးဆိုမင်းအောင်လိုက်စစ်ကွေးတက်မှာနေတဲ့ကောင်လေးအဲ့လိုမျိုးအဲ့တော့နောက်ထပ်သတင်းကောင်းလေးတစ်ပုဒ်ကတော့ကျွန်တော်တို့ဘကိုးတိုင်းကြောက်ကြီးမြို့နယ်မှာရှိတဲ့နတ်တန်ကွင်းမြို့ကိုတော့ကျွန်တော်တို့ KNA တပ်ဖွဲ့နဲ့ PDF ညီကိုတွေအဖွဲ့တွေကပူးပေါင်းပြီးတော့နတ်တန်ကွင်းမြို့ကတော့စောစီစိုးဖြစ်သွားတယ်ဆိုတော့အခုချိန်မှာစစ်ကောင်စီကတော့ဒီလေရင်နဲ့အဆက်မပြတ်ဘုံကျဲနေနေမယ်လို့ကျွန်တော်နေမင်းရှင်းလေးကိုကျွန်တော်ညီတော်လေးလှုပ်ဆောင်နေရလို့သိရတယ်ဆိုတော့ဒါလေးကတော့နောက်မှာဗီဒီယိုဖိုင်လေးမလာခင်သတင်းကောင်းလေးနှစ်ပုဒ်ကိုကျွန်တော်ပြန်ပြီးတော့တင်ဆက်ပေးရတော့နောက်မှာဒါကျွန်တော်တို့မင်းအောင်လိုင်စစ်ကွေးတက်ကဘလောက်အောင်တက်ပြက်နေလဲဆိုရင်အရှိတောင်တိုင်းစစ်ဌာနချုပ်မှာသူတို့တိုက်ပွဲတွေမှာသူတို့လေးကိုအကြရှုံးများနေတဲ့အတွက်ကြောင့်တပ်တွင်းထဲမှာကိုရှေ့တန်းပို့ဖို့သူတို့ဘက်ကရေရရတွေချင်းနေရတယ်။ဘာရေရရလဲဆိုတော့ကျွန်တော်ရွှေပြုံသီးတဲ့ရေရရတွေချင်းနေဆိုပြီးတော့ရှေ့တန်းပို့လိုက်တဲ့အထုပ်တွေထဲမှာလက်နဲ့တွေမဟုတ်ဘဲနဲ့ရွှေပြုံသီးတွေဖြစ်နေဆိုရင်နောက်မှာဘလို့တွေဗယံမာတွေစစ်ကောင်စီဘက်ကတပ်ပြက်နေတဲ့ကိစ္စကို AIV time ကဖော်ပြထားတော့ကျွန်တော်နောက်မှာတစ်ချက်လောက်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာ။စစ်ကောင်စီတပ်ကသူတို့ထိခိုက်တိုက်ဆုံမှုရနေတဲ့အတွက်အောင်ပွဲဆင်နိုင်ရတဲ့အတွက်အရှိတောင်တိုင်းနယ်မြေအရှိတောင်တိုင်းစစ်ဌာနချုပ်ရာထခဌာနချုပ်အတွင်မှာဖယုံသီးရဲ့နေရာတွေပြုလုပ်ရရှိတယ်လို့တပ်တွင်းသတင်းရင်းမိတယ်။လုတ်ပြန်ပြီးစောက်ဆိုင်ကြီးတွေနော်အရှိတောင်တိုင်းနယ်မြေတွင်ဖြစ်တဲ့ကရင်ပြည်နယ်မွန်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းမှာစစ်ကောင်စီတပ်ကမျိုးနယ်တွေတပ်စခန်းတွေအပါအဝင်လက်နက်ခဲယမ်းတွေပါလက်လွတ်ဆုံးရှုံးမှုများနေပြီးအရာရှိစစ်တပ်တွေနဲ့တပ်သားများပြားတိုက်ဆုံနေတာကြောင့်အခုလိုရေးရရာပြုလုပ်နေတာဖြစ်တယ်လို့သိရပါတယ်။ဖေဖေုံဒီအပေါ်မှာဖေုံဒီရဲ့နေရာဆိုပြီးရေးထားတယ်။မနက်တိုင်းဖျားဆင်ရဲ့အမြင့်တနေရာမှာထားပြီးကန့်ရမယ်ဆိုပြီးစာပါကတ်ပြီးညွှန်ကြားထားတာ။အဲ့ဒီရွှေဖေုံဒီတွေအထုပ်နဲ့ရောက်လာတော့လက်နက်တွေပဲထင်တာ။စစ်ဖြစ်တဲ့နေရာကိုရောက်လာတာဒါတွေလို့မထင်တာဘူးပေါ့လို့။ရာတာခစစ်ဌာနချုပ်နဲ့နှီးဆက်တဲ့တပ်တွင်းသတင်းရင်းမြစ်ကနေရာတိုင်းကိုပြောပါတယ်။အဲ့ဒီရေနေရာကိုအထက်ကစီကိုင်းခဲ့တာဖြစ်ပြီးနေမီတွေပြန်လည်ရယူနိုင်ပြီဖြစ်ပေမဲ့ပြန်မကွက်လုဆောင်ရရင်ညွှန်ကြားထားတယ်လို့သိရပါတယ်။စစ်ကောင်စီကအခုကဲ့သို့ရွှေဖေုံဒီရဲ့နေရာပြုလုပ်တာဟာအောင်တက်စင်တဲ့ရေဒီယာပြုလုပ်တာဖြစ်တယ်လို့ဘေးရင်ရေဒီယာကျွမ်းကျင်သူပညာရှင်တဦးစီကသိရပါဗျ။အဲ့ဒီရေဒီယာကကြိုးစားသမျှရွှေထီးဆောင်ပြီးအောင်တက်စင်နိုင်နေဖို့အတွက်ရွှေဖြုံသီးရေဒီယာဖြစ်ပါတယ်လို့ဘေးရင်ရေဒီယာကျွမ်းကျင်သူပညာရှင်က ARV တိုင်းပြောပါတယ်။လက်ရှိမှာမူစစ်ကောင်စီတပ်ဟာမကြမီအချိန်အတွင်းရှမ်းပြည်နယ်မြောက်ပိုင်းနယ်မြေတစ်ခုလုံးကိုလက်လွတ်ပေးရတော့မယ့်အခြေအနေမှာရှိနေတယ်လို့စစ်ဗိုလ်ချုပ်ရာရှိအောင်တဦးကတုံ့သက်ပြောပါတယ်။အဲ့ဒီရှိတောင်တိုင်းစစ်ဌာနချုပ်ရာတာခါဟာမော်လမြိုင်မြို့အခြေဆိုင်တိုင်းစစ်ဌာနချုပ်တစ်ခုဖြစ်ပြီးအဓိကတာဝန်ဟာကရင်ပြည်နယ်မွန်ပြည်နယ်ဒေသတွေသူတို့နဲ့ထိစပ်နေတဲ့နေရာဒေသတွေရဲ့ကာကွယ်ရေး၊လုံခြုံရေးနဲ့စစ်ဆင်ရေးဆိုင်ရာကိစ္စတွေအဓိကတောင်းယူဆောင်ရွက်ရတာဖြစ်ပါတယ်။ဒါအပြင်တိုင်းစစ်ဌာနချုပ်နယ်မြေအတွင်းရှိလက်အောက်ခံတပ်တွေနဲ့တခြားလက်ရုံဝန်ထမ်းတပ်တွေရဲ့စစ်ဦးစီး၊စစ်ရေး၊စစ်ထောက်ပိုင်းဆိုင်ရာလုပ်ငန်းတွေကိုပါဖြည့်ရှင်းရခြင်းနဲ့အထက်ဌာနတွေရဲ့အမိန့်နဲ့ညွှန်ကြားချက်တွေကိုထပ်ဆင့်ညွှန်ကြားကြီးကြပ်ရတာလက်ရှိရာထခတိုင်းမှုမှာဗိုလ်မှူးချုပ်စိုးမင်းဖြစ်ပါတယ်။ကဲအဲ့တော့နော်ကျွန်တော်မောင်နှမတွေကြားတဲ့အတိုင်းပဲဒီကုန်းတွေဘက်ကလုံးလိုက်နေဆောက်တလွဲနေနော်ဘေးရင်ဆရာတွေလည်းဆောက်တလွဲပြီးတော့ဟိုတလောကလည်းဘရားကျော်တို့မုံလုံးကြီးပြီးတော့အခုလည်းလာပြန်ပြီရှေ့တန်းမှာသူတို့ရဲ့စစ်ခွေးတွေမကြားဖို့နဲ့နည်းမြေတွေမဆုံးရှုံးဖို့အရေးကိုလည်းရွှေဖြုံသီးပေါ်မှာရွှေဖြုံသီးရေတရားလို့ရေးပြီးတော့ဖះဆင်ရဲ့အမြင့်တနေရာမှာထားရတယ်ဒီပြုံမှာပဲဒါကျွန်တော်ရှေ့တန်းကိုပို့တဲ့ PC တွေမှာလက်နက်တွေမဟုတ်ဘဲနဲ့ရွှေဖြုံသီးတွေပဲထည့်ပစ်လိုက်တယ်ဆိုတော့ကငါတို့ကတော့မြင်အောင်သေးပါလေမင်းတို့အပသာစစ်ခွေးတွေရှေ့တန်းမှာရွှေဖြုံသီးရေတရားအစွမ်းကြောင့်ရွှေဖြုံသီးတွေပိုက်ပိုက်ပြီးတော့မုံငါးပွဲတွေအပုံလိုက်ပုံလိုက်ဖြစ်လိုက်မယ်ဖြစ်ချင်းဆိုတော့ကလုံးလိုက်မင်းအောင်လိုက်စစ်တပ်ကစောက်တလွဲရေနော်ဘေးရင်ဆရာလည်းစောက်တလွဲတွေပြီးဆိုကျွန်တော်နောက်မှာဘောမနှစ်ကောင်ရဲ့ဗီဒီယိုဖိုင်ကိုကျွန်တော်ပြန်ပြီးတော့နားဆောင်သွားဖို့ရှိတယ်ဆိုတော့
ဘောမကျုပ်ဆိုးကမနေ့ကလိုင်းမတိတ်ဘာတွေကုန်စားနေလဲဆိုတော့သူတို့ဘက်ကပြူစောရီအဖွဲတစ်ဖွဲကမောင်းသူမဲ့လေရင်ကိုတရုတ်ဘက်ကထိုးလိုက်အောင်ဒေါ်လာ300,000ပေးပြီးတော့ဝယ်ထားတဲ့ကိစ္စကိုကျုပ်ဆိုးကကုန်စားနေလို့ရှိရင်နောက်မှာသူတို့ဘောမချင်းဘလို့တွေပြန်ပြီးတော့အတိုင်ဖောက်မကြည့်ပဲနဲ့ဆောက်ရှက်တွေအကွဲခံလာတော့ကျွန်တော်တို့မဆက်ပြီးတော့ကြည့်လိုက်ရအောင်ဗျာဘာဆိုပြည်သူစစ်တပ်ဖွဲ့ကဒါစက်မော်ကအာကိုအာထားပြုရတဲ့ဒါပြည်သူစစ်တပ်ဖွဲ့လည်းဖြစ်ပါလေနောက်ထပ်ကတော့ကျွန်တော်တို့ KI နဲ့အများရန်စေအသိအနေထားမှာရေဆိုင်နိုင်တဲ့ပြည်သူစစ်တပ်ဖွဲ့လည်းဖြစ်ပါလေဒုစမ်းမော်ဒီကနေ့မြောက်ပိုင်းကဒီဝါဆုပြည်သူစစ်တပ်ဖွဲ့ကသူတို့ပိုင်ဆိုင်ထားတဲ့စီဇက်55ပေါ့ဗျာအဲ့တော့စီဇက်55ဒီမောင်းသူမဲ့ရင်ပေါ့အဲ့တော့မောင်းသူမဲ့ရင်ကိုထုတ်ပြလာပါတယ်ဟောကျွန်တော်ကလည်းဒီဟာနဲ့ပတ်သက်ပြီးတော်လေးကိုစိတ်ဝင်စားဖို့ကောင်းပါလေအဲ့ဒီ drone ရဲ့စွမ်းဆောင်နိုင်မှုပေါ့စွမ်းဆောင်နိုင်မှုအခြေအနေကိုတင်ပြပါမယ်အဲ့ဒီ drone ကကျွန်တော်ဒီမောင်းသူမဲ့လင်းပေါ့ဗျာသူတို့မောင်းသူမဲ့လင်းခေါ်ပါတယ်စီဇက်55သူကဒီ down light တန်းနိုင်ဆင်းနိုင်တယ်ပြီးရင်ကျွန်တော်တို့တောင်မှန်တက်အကြီးစားမောင်းသူမဲ့လင်းမျိုးစားဖြစ်တယ်လို့ခေါ်ပြတာတွေ့ရပါတယ်သူရဲ့ဒီကုမ္ပဏီမှာပေါ့လေကုမ္ပဏီရဲ့ဒီထုတ်ကုန်မှာပေါ့တွေ့ထုတ်ကုန်မှာပြီးရင်ကျွန်တော်စီဇက်55 drone ကတရုတ်နိုင်ငံဝူရှီမြို့မှာအခြေစိုက်တဲ့ EK နည်းပညာကုမ္ပဏီကနေပြီးတော့ဒါထုတ်လုပ်တာဖြစ်ပါတယ်ပြီးတော့ကျွန်တော်ဒီ drone ကစီဇက်55 drone ကလောင်စာစနေနှမျိုးသုံးပြီးတော့သူတို့တာဝေးကိုပြန်သားနိုင်တယ်လို့ပြောပြရပါတယ်။ဂျုံရဲ့တံမိုးကဒေါ်လာ3,000,000ကနေပြီးတော့3,000,000အထိပေါက်ဈေးရှိပါတယ်။အဲ့တော့ဒီဝါဆိုပြည်သူစစ်တပ်ဖွဲ့ပိုင်ဆိုင်ထားတဲ့ drone နှစ်စင်းကသူရဲ့ဒီမိခင်ပေါ့သူရဲ့ဒီကုမ္ပဏီကနေရောင်းချတဲ့ဈေးနှုန်းကဒေါ်လာ3,000,000ကနေပြီးတော့3,000,000ကနေပြီးတော့3,000,000လောက်ထိသူကရှိတယ်လို့ပြောပါတယ်။အများကြီးရှိတယ်လို့ပြောတယ်။ဒါမှလည်းအခု drone တွေသုံးတာလေး drone သုံးတဲ့ video 4ခုလောက်တွေ့ရတယ်။ drone သုံးတဲ့တပ်မတော်ကနေ drone သုံးတဲ့ video 4ခုထွက်လာတယ်။ဒါမှလည်းပညာရှင်ဒါမှလည်းပညာရှင်နာချီမှုနာချီမှုဒီတရားလောက်တော့မှာဆောက်ရှက်ပြီးပါပြီ။ဒီညာဆင်းနေနေမတုံးနိုင်ဘူးဆိုတာကိုကျွန်တော်တို့တွေ့ရတယ်။ကျွန်တော်တို့တွေ့ရတာပေါ့ဗျာ။အခုဒါသူတို့သုံးပြတယ်။အာဒီတကယ်တမ်းသူတို့သုံးတဲ့ဒရုန်းက PDF ရဲ့ဒရုန်းနဲ့ကျလာဟိုတစ်ကနေ30အထိအစင်တန်းကိုတတ်မှတ်မယ်ဆိုလို့ရှိရင်ဒီမြန်မာတပ်ဘရောကသုံးတဲ့မြန်မာတပ်ဘရောကသုံးတဲ့ဒရုန်းဆိုတာ0ဆင်ပဲရှိတယ်။0ဆင်ပဲရှိတယ်ဗျာ။တက်တော့မရောက်သေးဘူး။ကျော်ဆိုးကြီးကြားတဲ့အတိုင်းပဲကျော်ဆိုးကြီးနော်။ဘယ်လိုလုပ်မလဲ။အဲ့ဥက္ကူကိုကြီးလို့လောနိုင်ငံရေးသမားတွေအဲဒီပြည်သူပါတီဆိုတဲ့ဥက္ကူကိုကြီးလို့လောကောင်းလေးကိုအတန်းနေထွက်လာပြီအတန်းနေထွက်လာပြီတို့ကတော့နိုင်ငံတို့မှာတို့ကတို့စိတ်ကျဲပါတော့တို့ကတတ်ပရောကရှုံးနေပြီတကယ်လည်းရှုံးပါလေရှုံးနေပြီအခုစိတ်ပါလေရှုံးနေတာမှန်တယ်တတ်ပရောကတော့ရှုံးနေပြီအားရပါရပြီစခန်းလေးတစ်ခုပြီးတစ်ခုချကြောကြတယ်စခန်းလေးတစ်ခုပြီးတစ်ခုကြတယ်စခန်းလေးတစ်ခုပြီးတစ်ခုဆုပ်ပေးနေရတယ်အဲမြို့ရွာလေးတစ်မြို့ပြီးတစ်မြို့ဆုပ်ပေးနေရတယ်အဲကျွန်တော်တို့ဂံကောမြို့နယ်မှာဆိုရင်လည်းပဲဒီလိုပဲအာပထမကြလားပထမကံရဲစခန်းကိုတိုက်တယ်အခုဆိုဒီရေမြင့်ကြီးရဲစခန်းကိုခွေးချောင်းချောင်းနေတိုက်တယ်အာကျော်ရဲစခန်းကိုကျော်မှရှိတယ်ပုံသားပုံများကြားထဲမှာရှိနေတယ်ကျော်ရဲစခန်းကိုဟိုတိုက်တာပါဗျာတို့ကတော့ဩဇာဒီနတ်ဘက်ကဘာမှမလုပ်နိုင်ဘူးမှန်တယ်ဘာမှကိုမလုပ်နိုင်ဘူးတကယ်ကိုဟာမာရှယ်လော့ထုတ်တာလည်းပြောတာရတယ်မာရှယ်လော့တွေထုတ်တာဒီ PDF ကမာရှယ်လော့ထုတ်လို့ရတယ်မာရှယ်လော့ထုတ်လို့ရတယ်မနေ့စင်နာရီကနေဒီညနေ၄နာရီထိအပြင်မထွက်ရသလိုကြီးတစ်ကောင်းမှမထွက်ရဘူးတစ်ကောင်းမှမထွက်ရဘူးဒီ NUG PDF ကဒီတို့မာရှယ်လော့ကတော့အတက်ဝင်တာပေါ့ဗျာဒါကတော့အချိန်ချင်းကာလမှာတော့တက်ဝင်တယ်တို့ကဓာရီကိုစမ်းတက်နေတာအားဒီကိုတို့ကစမ်းတက်နေတာဖြစ်တဲ့အတွက်မာရှယ်လော့တွေထုတ်ပြတယ်ထုတ်ပြတဲ့အချိန်ပြည်သူလူထုကလိုက်လာတယ်တို့တော့လည်းနာဆာကထုတ်တဲ့မာရှယ်လော့ကိုတော့တစ်ကောင်းမှမလိုက်ဘူးလိုက်တာဟုတ်လားလည်းစစ်တော့ရှင်းစရာကြီးဆောက်ရှင်းကွဲတာပေါ့တို့တစ်ခါကြည့်တယ်နာဆာက80ရာနာဆာကမာရှယ်လော့က80ရာနာဆာကရဲ့ဥပဒေက80ရာဘာလို့တကယ်ကမလုပ်တာပေါ့တကယ်လုပ်တဲ့ PDF ကမာရှယ်လော့ထုတ်တော့ကျွန်တော်တို့ကံကောမြို့နယ်မှာတိတ်တိတ်လုံးကြောက်လိုက်တာမနေ့တော့ကဆိုလို့ရှိရင်ကြောကြောင်ထဲမှာပုံနာပုံညာကြားကြောကြောင်ကကြောကြောင်ထဲမှာ PDF ကနေပြီးမာရှယ်လော့ထုတ်တာပေါ့ဗျာမာရှယ်လော့ထုတ်တာအစင်နာရရနေညနေ၄နာရီဒီအပြင်မထွက်ရသလိုဒီတယောက်မှမထွက်ဘူးပြန်ရင်ကြတော့အိမ်ထဲမှာအကုန်ကုန်နေကြတာအကုန်ကုန်နေကြတာဗျာဟာကျွန်တော်ကြက်လာတယ်ဒီကောင်လေးတော်တယ်ကွာလို့ဒါဒါကြပြန်တော့လေတော်ပြန်ရောတော်ပြန်ရောဟိုမှချင်းမွန်ကရောက်တကယ်ကြောက်တကယ်လုတ်တဲ့လူကိုတကယ်ကြောက်တကယ်လုတ်တဲ့လူကိုတကယ်ကြောက်တယ်အခုဆိုလို့ချင်းနာသာကရဲ့မာရှယ်လော့တွေဆိုတာကရည်ရည်ကြီးပေါ့ဗျာမာရှယ်လော့တွေဆိုတာရည်ရည်ကြီးရည်ရည်ပေါ့တကယ်မှမလုတ်ကြဘူးတကယ်ဒါလုတ်ကြည့်လဲမလားအဲတဘုံမှမထားရောမထားရောဗျာလမ်းဒီမှာကြည့်ကြည့်တော့လေကောင်လေးမြမတက်ဘရောမှာမြမတက်ဘရောမှာတကယ်ကိုကြည်ကားတဲ့တင်ကားတွေပါရှိတာပဲဗျာအကုန်လုံးဒါတွေတွေတော့လုံးတွေထောင်လက်ရှိရတယ်ထောင်လက်ပြီးဘယ်နေရာမှာဘာဖြစ်နေတယ်လဲလုတ်လို့ရတယ်အများကြီးရှိတယ်လုတ်ပါမလုတ်တာလုတ်ပါမလုတ်ကြဘူးလေအလုတ်မလုတ်တော့အောက်ကလူကလည်းလုတ်မလုတ်ဘူးအပေါ်ကလူကလည်းဘင်းကြီးဘင်းယူးယူးနေတာပါဗျာဘင်းယူးယူးပြီးရဲ့အေးဆေးပဲတိုက်ကြည့်ရမလောက်ဘင်းယူးနေတာပြစ်နေတာယူကိုအေးဆေးပဲကျွန်တော်တို့တွေရတာနေ့စဉ်နေ့များတရင်းတွေကိုကြည့်ပြီးရင်ပူပန်တော့ကတွေရောက်အောင်နေရတာသူကတော့အေးဆေးပဲအေးဆေးပဲခုနှစ်တည်းကတရင်းပြည့်တည်းတစ်ဆယ်ပြည့်တည်းတာခု2023ဒီနေ့24ရက်နေ့ဆိုတော့24ရက်ဆိုလာမယ့်လာမယ့်56ရက်ဆိုရင်2023ကကုန်ပြီဗျာ2023ကကုန်ပြီ2024ရောက်တော့မယ်2024ရောက်တော့မယ်တပုံလေးရထားလို့ကောင်းတော့မောင်ပေါင်းကြီးပျော်တော့ကျွန်တော်တို့ကတော့ကြိုက်တယ်ကျွန်တော်တို့ကတော့တိုက်တာကိုကြိုက်တယ်ဒါမှလက်တိုက်ရောက်ကြိုက်တယ်ဒါမှမြမတက်မတော်ရဲ့အီချင်းတိရတယ်အခုဆိုကျွန်တော်တို့တိရတာပဲမြမတက်မတော်မှာတကယ်တမ်းပြောရင်လက်တွေအပြင်တခုလေးဒူးလေးတွေ့တဲ့ခါမှာမြမတက်မတော်ကြီးကအီချင်းမရှိဘူးဘာအီချင်းမှာလူအီချင်းလူကျွန်တော်တို့ကတော့ကျွန်တော်တို့ကတော့ဘာမြမတက်မတော်ကြီးကဘုရားမူကြီးမင်းအောင်လိုင်ကဘုရားမူကြီးမင်းအောင်လိုင်ကဘုရားမူကြီးမင်းအောင်လိုင်ကတကယ်တမ်းပြောရင်ဒီကြီးပြူပါမဟာပြူပါကြီးကဘာမဟာပြူပါမှလည်းမရှိဘူးဘာကြီးပြူပါမှလည်းမရှိဘူးစောက်နေနေကြီးနေကြတာအဲ့ဒီကြီးနေကြတာတကယ်တမ်းပြောတော့ဒီလူကြီးကလကားလူကြီးပဲကျွန်တော်ကတော့ဒီလိုပဲလကားလူကြီးတွေရလကားလူပဲဒီလူအမှန်တကယ်လို့မဖြစ်ဘူးဟာသူမသူရဲ့ညံပြင်းမှုကညံပြင်းမှုပဲ၃နှစ်၃ခုရှိနေပြီ၃နှစ်၃ခုရှိနေပြီဒီလူလူကဒူးနေနေကြီးတုတ်ပြင်းနေကြရတယ်နော်အဲ့တော့
ကျွန်တော်အစိုးရတည်းပြောပါတယ်ဒီကောင်နှစ်ကောင်ရဲ့နောက်ကဘီလိုပိုင်းဦးတက်အောင်ရှင်းနေရမယ်ဆိုတော့နော်အဘသားရတော့အဘဆောက်ချက်ခွဲတယ်အဘသားတွေပဲရှိတယ်ဆိုတော့ကနော်ကြုံဆိုးကရှေ့မှာတို့ရဲ့ဒရုန်းကိစ္စကိုကုံစားနေလို့ရှိတယ်ဒေါ်လာသသိန်းပေးရတယ်ဘာညာဆိုနောက်ကတို့ရဲ့ဘုံမချင်းချင်းအတိုင်ပေါက်တွေညှိမထားပဲနဲ့မင်းတို့စစ်တပ်ကဒရုန်းတွေရတယ် PDF ဒရုန်းတွေရှင်းလိုက်ဇီရိုအဆင့်ပဲရှိပါတယ်ဆိုဆောက်ချက်တွေကိုရအောင်နော်မရောက်လာရတဲ့ဘင်းရင်းယူပြီးတော့နေပြီးတော့မှထိုင်နေပြီးတော့အလကားလူရဲ့သူ့ရဲ့ပြောရဆိုအလကားပြောရစစ်တပ်ကရှုံးနေရအတိတ ాయి ဆိုတော့ကဘောမာတွေအဲ့လိုလောင်နေကိုလိုဘက်ကဦးတက်အောင်ရှင်နေရတယ်ဆိုကျွန်တော်မောင်နှမရေလေဒီနေ့မနေ့ပိုင်းလေးမှာစိတ်ကျဉ်းနှံမှုရလိမ့်မယ်လို့ကျွန်တော်ထင်နေအဲ့တော့ကျွန်တော်ကတော့ထုံးစံနိုင်မယ်ညနေကြမှာပဲနောက်ထပ်ဗီဒီယိုဖိုင်လေးတစ်ပုဒ်နဲ့ကျွန်တော်အမြဲတမ်းအားပေးတယ်မောင်နှမရေရှင်းမောက်ကိုဒေးဗစ်ကိုချုပ်ချီနှိမ့်စင်အတုံးတော်ခံမှုကျွန်တော်ပြန်လာခဲ့ပါတော့နော်ဒီနေ့ဖို့ကျွန်တော်ပါဘယ်ပါစေး next video